င်္ဂလာပါမြန်မာ New Chronicle April 28ရက်နေ့မြင်ကွင်းမိုးမခဆောင်ပါပဲဖြစ်ပါတယ်ဆောင်ပါခေါင်းစဉ်မိကတော့မြုပ်နေတူတူရဲ့ပြက်စမီပြဿနာပဲဖြစ်ပါတယ်မြန်မာနိုင်ငံမှာပြီးခဲ့တဲ့ဆယ်စုနှစ်တခုကြာကာလကိုပြန်ကြည့်ရင်စစ်အာဏာမသိမ်းမီကာလအထိလျှက်စစ်မီရရှိမှုအခြေအနေဟာတဖြည်းဖြည်းတိုးတက်လာခဲ့ပြီးကမ္ဘာပံရဲ့တန်း2000ချင်းွေအကူအညီထဲမှာတန်း900ကျော်ကလျှက်စစ်မီရရှိရေးနဲ့သက်ဆိုင်တဲ့အပိုင်းတွေမှာသုံးဆွဲဖို့ရာထားခဲ့တာဖြစ်ပြီးမဟာတအားလိုင်းတွေ့တန်းတော်တွေမှာသုံးဆွဲခဲ့တာဖြစ်ပါတယ်အဲ့ဒီကာလတွေမှာမြို့ပေါ်တွေမှာလျှက်စစ်မီအချိန်ပြည့်မရသည့်တိုင်တနိဒာရဲ့အချိန်နာရီအားဖြင့်တွက်ရင်ရာနှုန်း90ကျော်လျှက်စစ်မီရရှိခဲ့ကြတာဖြစ်ပြီးကျေးလက်မီလင်းရေးအတွက်လျှက်စစ်တအားလိုင်းတွေ့တန်းတာကိုကိုထူကိုထအတွေ့တန်းတာတွေလှုပ်ဆောင်ခဲ့ကြပြီးကျေးရွာအများအပြားလျှက်စစ်မီကိုပထမဆုံးအနေနဲ့သုံးဆွဲခွင့်ရခဲ့ကြတာလည်းဖြစ်ပါတယ်။လျှက်စစ်မီမရသေးတဲ့ကျေးရွာတွေကျေးရွာအလိုက်လျှက်စစ်မီလင်းရေးကော်မတီတွေဖွဲ့စည်းကလျှက်စစ်တအားကျိုးတွေ့ယူရေး Transformer တပ်ဆင်ရေးတွေအတွက်ရက်ရွာကစုပေါင်းကြခံတာအစိုးရရဲ့အသုံးစရိတ်ထဲကအကူအညီရရှိတာလည်းရှိခဲ့ပြီးကျေးရွာတရွာအနေနဲ့သိန်းရာခရမ်းတွေအထိသုံးဆွဲကလျှက်စစ်မီသုံးဆွဲနိုင်ဖို့လှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်။အစိုးရလှုပ်ဆောင်ချက်တွေရဲ့အချို့သောကျေးရွာတွေမှာလျှက်စစ်နဲ့ထမင်းဟင်းချက်ပြုတ်ကြတဲ့အထိပြောင်းလဲလာပြီးတနည်းအားဖြင့်ထင်းသုံးဆွဲမှုရောကြကအပူပိုင်းဒေသနဲ့အချို့သောဒေသတွေမှာတစ်တောပြုံးတိမှုကိုတစ်ဖက်တစ်လမ်းကရောကြစေတဲ့အထိအချို့ခံစားခဲ့ကြရတာတွေတွေ့ရပါတယ်။ဒီလိုအခြေအနေတွေဟာစစ်အာဏာသိမ်းပြီးနောက်မှာတော့စုပ်ယုပ်မှုဘက်ကိုပြောင်းပြန်ဥတည်ခဲ့ပြီးလင်းမြန်စွာစုပ်ယုပ်လာခဲ့တာကိုယခုလိုလျှက်စစ်တအားအလိုအဆုံနှွေရသည့်အပူပြင်းဆုံးချိန်မှာမြင်တွေ့နေရပြီဖြစ်ပါတယ်။2021ခုနှစ်2022ခုနှစ်နှွေရသည့်တွေထက်ကို2023ခုနှစ်နှွေရသည့်ကလျှက်စစ်တအားရရှိမှုစိုးရွားစွာကျဆင်းလာတယ်လို့ဆိုရမှာဖြစ်ပါတယ်။ဘာကြောင့်လျှက်စစ်တအားလုံလောက်အောင်မထုတ်လုပ်နိုင်တော့တာလဲ။ရခင်ရှင်ရင်းဆွဲအခြေအနေထက်တိတာစွာစိုးရွားစွာကြာဆင်းရတဲ့အကြောင်းရင်းကဘာဖြစ်မလဲဆိုရင်စကလုံးတစ်လုံးနဲ့ပြောရရင်နိုင်ငံရေးပြဿနာကြောင့်လို့ဆိုရမှာဖြစ်ပါတယ်။ကမ္ဘာနိုင်ငံတွေမှာလည်းယူကရိန်းရုရှားစစ်ပွဲစတင်ဖြစ်ပွားပြီးနောက်လောင်စာဆီတဘာဝတန်းငွေအဆရှိတဲ့လောင်စာတွေဈေးနှုန်းမြင့်တက်လာတာကစပြီးငွေကြေးဖောင်းပွားမှုလောင်စာတွေဈေးမြင့်တက်လာတာတွေရှိလာပြီးစွန့်အင်အခက်အခဲကြုံကြရတာမှန်ပေမဲ့မြန်မာနိုင်ငံရဲ့လျှက်စစ်စွန့်အင်ထုတ်လုပ်နိုင်စွမ်းတိတိတတ်တာယော်နေကြဆင်းလာတာကစစ်အာဏာသိမ်းမှုကအဓိကအကြောင်းအချက်ဖြစ်ပြီးကျန်တဲ့အချက်လက်တွေကတော့အပြည့်တဲ့အကြောင်းအရာတွေသာဖြစ်နိုင်ပါတယ်။စစ်အာဏာသိမ်းမှုပြီးနောက်နိုင်ငံတကာရဲ့ဖွဲ့စည်းမှုအကူအညီတွေရပ်ဆိုင်းလိုက်တာစစ်သုံးစရိတ်ကယခင်ကထက်အစနဲ့ချီမြင့်တက်လာတာတွေကလျှက်စစ်တအားထုတ်လုပ်မှုရောကြရခြင်းရဲ့အဓိကအချက်တွေဖြစ်တယ်လို့ကောက်ချက်ချနိုင်ပါတယ်။စစ်အာဏာမသိမ်းမီကနိုင်ငံပိုင်လျှက်စစ်တပ်အားထုတ်လုပ်မှုမလုံလောက်တာကိုပုဂ္ဂလိကကွန်မြူနီတွေစီကနေဝယ်ယူဖြည့်တင်းခဲ့ပေမဲ့စစ်အာဏာသိမ်းပြီးနောက်မှာပုဂ္ဂလိကလျှက်စစ်တပ်အားထုတ်လုပ်တဲ့စီကနေဝယ်ယူမှုကိုရောချခဲ့တာဖြစ်ပြီးတဘာဝတန်းငွေကထုတ်လုပ်တဲ့နိုင်ငံပိုင်ဆက်ယုံတွေကိုလည်းတဘာဝတန်းငွေဈေးတက်တာကြောင့်အကြောင်းပြကချော့ချထုတ်လုပ်ခဲ့တာဖြစ်ပါတယ်။ဒီလိုထုတ်လုပ်မှုယုံနေနေခြင်းကလျှက်စစ်တပ်အားစိုးရွားစွာမလုံလောက်ခြင်းရဲ့အဓိကအချက်တွေဖြစ်ပြီးနိုင်ငံတကာကစီးပွားရေးပိတ်ဆို့မှုတွေနိုင်ငံတကာယင်းနှိမ့်ညွတ်မှုတွေထပ်မံဝေရောက်မှုတိသားစွာကြာဆင်းတာတွေကလည်းဤပညာဆိုင်ရာအရင်းနှီးဆိုင်ရာအခက်အခဲတွေကိုဖြစ်ပေါ်စေတယ်လို့ကောက်ချက်ချနိုင်ပါတယ်။တပန်ဒေသအလိုက်တိုက်ပွဲတွေလက်နက်ကင်ပရိပခလျှက်စစ်တပ်အားလိုက်နဲ့တဘာဝတန်းငွေလိုင်းတွေကို PDF တွေကတိုက်ခိုက်တာဖျက်ဆီးတာတွေကလည်းအရင်အကြောင်းအချက်တွေအဖြစ်ပါဝင်နေတာဖြစ်ပါတယ်။ရေအားလျက်စစ်ထုတ်လုပ်နိုင်စွမ်းရောကြတဲ့အချက်တဖန်ရာသီဥတုဖောက်ပြန်ခြင်းအကြောင်းကလည်းရှင်ရင်းဆွဲပြဿနာကိုအားဖြည့်ပေးတဲ့အချက်တွေဖြစ်နိုင်ပါတယ်။ယခုနှစ်နွေရာသီအပူချိန်အမြင့်ဆုံးအချိန်ကာလတွေမှာရန်ကုန်မန္တလေးနဲ့တခြားမြို့ကြီးတွေမှာနေထိုင်ကြသူတွေဖို့လျှက်စစ်မီပေးဝေနိုင်ခြင်းတစ်ရက်ကို2နာရီ3နာရီလောက်သာရကြတာတွေအများအပြားရှိနေပြီးအရင်နှစ်နွေရာသီတွေမှာသုံးတဲ့အင်ဗာတာဘက်ထရီစတာတွေတောင်သုံးဖို့အဆင်မပြေတော့တဲ့အနေအထားကိုရောက်ရှိနေတာဖြစ်ပါတယ်။မိသားစုနေအိမ်တွေအဖို့ဆိုလာစနစ်သုံးဆွဲမယ်ဆိုရင်လည်းသိန်း30လောက်ကစပြီးသိန်း100လောက်ထိကုန်ကျစရိတ်ရှိနေတာဖြစ်ပြီးအများစုကမတက်နိုင်ကြတဲ့အခြေအနေလည်းဖြစ်ပါတယ်။ရွာသည်ရဲ့အပူဆုံးအချိန်ကာလမှာလေအေးပိဆက်မဆူထားနဲ့လျှက်စစ်ပန်ငါလောက်တောင်မတုံးနိုင်ကြရကအပူချိန်မြင့်တက်ပြီးဈေးုံဈေးကန်ရောက်သူတွေလည်းရန်ကုန်မန္တလေးမြို့တွေမှာဖြစ်ပွားနေကြတဲ့သတင်းတွေကြားနေရတာဖြစ်ပါတယ်။ရာသီဥတုပြင်းထန်တဲ့ဒဏ်ကနေတတ်တရားရဖို့အတွက်လျှက်စစ်မီမရှိတာကြောင့်ဇမ်းမာရေးပြက်ရင်းကအသက်ဆုံးရှုံးရတဲ့အခြေအနေတွေအထိဖြစ်လာနေတာလည်းဖြစ်ပါတယ်။အရင်စစ်လိုက်တဲ့အခါ
စစ်အာဏာသိမ်းမှုနိုင်ငံရေးပြဿနာကတာမန်လူတွေရဲ့အသက်အန္တရာယ်ကျရောက်နိုင်တဲ့အထိဖြစ်လာနေပြီဖြစ်ပါတော့တယ်ခင်ဗျာ။